တရုတ်နိုင်ငံရွှေလီလေကြောင်းလိုင်းကမက်ဆီလေစိတ်ကနေမန္တလေးလေစိတ်ကိုပြေးဆွဲပေးမယ်မက်ဆီမန္တလေးပုံမှန်ခီးစဉ်တွေကိုပြန်လည်ပြန်တက်မယ်လို့သိရှိရပါတယ်ခီးစဉ်ဆင်းသက်မှုနှစ်နှစ်ကြာရဆိုင်ထားခြင်းကနေဇန်နဝါရီလ21ရက်နေ့မှစတင်ပြီးပြန်လည်ပြေးဆွဲတော့မယ်လို့တဲဟုံးပြည်နယ်ခွဲကုန်သည်ကြီးများအသင်းမြန်မာနိုင်ငံကိုယ်စားလှယ်ရုံးခွဲကပြောပါတယ်အဆိုပါမက်ဆီမန္တလေးခီးစဉ်ကိုအပတ်စဉ်အင်ကာကြတာဘရီနဲ့စနေနေ့တို့မှပြန်တမ်းပြေးဆွဲတော့ဖို့စီစဉ်ထားပါတယ်လေရင်အမှတ် DR5037 နဲ့မန်စီမြို့ကနေဒေတာဆန်တော်ချိန်ညနေ 9:00 မှာထွက်ခွာမှာဖြစ်ပြီးမန္တလေးအပြည်ပြည်ဆိုင်ရာလေဆိပ်ကိုညနေ 6:10 မိနစ်မှာစိုက်ကပ်မယ်လို့သိရှိရပါတယ်မန္တလေးလေဆိပ်ကနေည 9:10 မိနစ်မှာပြန်လည်ထွက်ခွာမှာဖြစ်ပြီးမန်စီမြို့ကိုဒေတာဆန်တော်ချိန်ည 8:10 မိနစ်မှာစိုက်ရောက်မှာလည်းဖြစ်ပါတယ်ပြီးခဲ့တဲ့နှစ်စက်တင်ဘာလကခီးတော်ဝင်ကြီးဒေါက်တာထေအောင်နဲ့တဲဟုံးကုန်သည်ကြီးများအသင်းမြန်မာရုံတို့တွေ့ဆုံခဲ့ပြီးယူနန်ပြည်နယ်မန်စီကနေမန္တလေးနဲ့ရန်ကုန်တို့ကိုပြန်တန်းခဲ့တဲ့ဆင်းလုံးကလေရင်ခီးစဉ်တွေပြန်လည်စတင်ဖို့ဆွေးနွေးခဲ့ပါတယ်2019ခုနှစ်အတွင်းမြန်မာနိုင်ငံကိုတရုတ်ခီးသွား1.4 လက်ကျော်ဝင်ရောက်ခဲ့ပြီးပြပခီးသွားတွေမြန်မာနိုင်ငံကိုပိုမိုဝင်ရောက်လာရည်အတွက်တရုတ်ခီးသွားဈေးကွက်ကမောင်းနှင်အားတစ်ခုဖြစ်တယ်လို့ဒေါက်တာထေအောင်ကပြောကြားခဲ့ပါတယ်ခင်ဗျာWe'll be right back.